ခက်ခဲတာတော့ပထမဦးဆုံးပြောရရင်လေဟိုခုနမေးမေးရပေါ့လေမအဲ့ဒါတော့မဖြေခဲ့ဘူးပေါ့အာမတော်ကမြန်မာပြည်မှာရာသီဥတုတံကိုလည်းခံရတယ်မပရီပရိုဒက်ရှင်ကိုအကြာကြီးလောက်တာတော့ကြည့်တာဆိုရင် location นี่အကုန်လုံးတလကျော် location ကြီးပဲဟိုပတ်သက်တော်တော်ကုန်ခံပြီးတော့တလကျော်မှတော့ခဲ့တယ်။သွားတော့ကရမြင်လိုက်ရတဲ့ရာသီဥတုမျိုးอ่ะနောက်တစ်ခါပြန်လာရအဲ့လိုမဖြစ်နေဘူးပေါ့နော်။ဆိုတော့နောက်ဆုံးငွေဆောင်มาတော့မှအမားကဒီအခုငွေဆောင်တို့ရဲ့မင်္ဂလာဆောင်စင်းကြီးอ่ะမိုးရေရောင်းအားနေတာအဲ့ဒါကိုနေနေตาနဲ့ပြေးရိုက်ကြအဲ့လိုနီးနဲ့အမားကိုဖြတ်သန်းအဲ့ညဘက်စင်းဒီမီးတွေထုံနေစင်းပါဆိုဓာတ်တွေတော့လိုက်ကုန်မလားတော့အောင်းမရဘာဖြစ်လို့ဆိုမိုးပစက်တွေကကြဒီမီးကျိုးတွေနဲ့တွေ့ဟာမီးသမားတွေရောတရုတ်ဆောင်တဲ့သူတွေရောဒုက္ခတွေအဲဒီထက်မှာပဲဟိုပတ်ချာလဲကြရပေါ့လေအဲခက်ခဲသလားဆိုတော့အများကြီးခက်ခဲမှုတွေရောရှိရဲ့အဓိကကအမားတို့ကလည်းအမှန်တမ်းပြောရင်တကားလုံးစာကိုအကုန်လုံးဝယ်ဆိုတော့လည်းမဝင်နိုင်ဘူးအဲဒါပေမဲ့လည်းအမားတို့ဟိုပုံမလင်းနဲ့ပြောလို့ရှိရင်အာရေကက်တက်တာတွေဝယ်ရတာပေါ့နော်အာကိုယ်သွားနှားကြည့်လိုက်တဲ့အိမ်မှာအာသူတို့အသုံးဆောင်နေမတည့်တဲ့ဟာတွေအဲ့လိုမျိုးတွေအစအများကြီးအာစိတ်ကျဉ်းကျခဲ့ရတယ်ပေါ့ဘာလို့စိတ်ကျဉ်းကျရလဲဆိုတော့လုတ်တဲ့သူကအမတို့ကပတ်သက်နဲ့အများကြီးချပေးနိုင်တာမဟုတ်တော့သူတို့မှလည်းသွားနှားကြည့်လိုက်မရဘူးဆိုဟိုပြန်လာပြောလိုက်နောက်တစ်ခုတစ်ခုအခက်ခဲရဒီမီးအိမ်တွေကိုအမကပြောတယ်တယောက်အိမ်နဲ့တယောက်အိမ်ကတူလို့မရဘူးဆိုတဲ့အချိန်မှာအဲ့ဒီဟာမျိုးတွေကစလိုက်ရှာတဲ့အချိန်မှာမတို့ရှိမှာအဲ့လိုမီးအိမ်တွေကဈေးကြီးတယ်တံပိုးအရင်ကြီးကြတယ်ဒါပေမဲ့ဆက်ကြတော့အဲ့လိုမျိုးအများကြီးဈေးကြီးရတယ်လည်းမသုံးနိုင်ဘူးဆိုတော့အဲ့လိုကိစ္စလေးတွေအသေးစိတ်ကလေးပြီးတော့ပန်းနေအစ်စ်ပဲသုံးနေတယ်ဆိုတဲ့အချိန်မှာအာအမထင်းတော်တော်လေးတစ်ခါရောက်လာပါတော့ဟိုငွေဆောင်မှာဆိုလို့ရှိရင်ပန်းကညီမတို့မြင်တဲ့အမောင်လေးတို့မြင်တဲ့ပန်းကျဲလိုက်တဲ့ဟာလေးကအမတို့ကရုပ်ရှင်ရိုက်တဲ့ခါကျ15ကတော့ပြန်ရိုက်တာလေမမကြိုက်ရင်မကြိုက်ရိုက်တော့အဲ့ပန်းကပြန်ကျဲလိုက်ပြန်ပြီးနှုတ်ပြလိုက်တခြားဟာလုံးတော့ဒီပန်းတွေကိုတနေ့တနေ့လိုက်ရှာရတဲ့ဒုက္ခလည်းရှိတယ်အလောလောဆယ်ကတော့စင်ကာပူကချိန်သေးတယ်ဘာလို့စင်ကာပူကအခုဆိုလို့ရှိရင်ကသေးရော GB ရောသူတို့အကုန်လုံးကနေပြီး eBay ပို့လာပြီးသားပေါ့နော်အာမမတို့နေတဲ့ဘေးရုံမှာပြတ်ရဲ့မမတို့ရဲ့ဒီကတော့မြန်မာပြည်သက်ကိုလည်းအကူရတာပေါ့နိအဲ့တော့မြန်မာပြည်သက်ကဘေးရုံနေလောက်ဆိုရင်သူတို့တွားရစ်လိုက်ရအဆင်ပြေမလဲအာဒါပေမဲ့မမတို့ရဲ့ပင်နိုင်ဖြစ်တဲ့ဟို family တွေနေလှုပ်လှုပ်ရရဲ့ဟိုကလာရုံကြီးမှာတော့မမတို့ဆက်လှုပ်အောင်ပဲပေါ့နော်ဘယ်ရင်လဲကျမကြီးမကောင်းတဲ့လူမျိုးပေါ့နော်နောက်ပြီးတော့ခလေးလည်းရှိရဲအာမာတာလေးကလည်းလို speech delay ပဲဖြစ်နေတော့အများကြီးသူ့ကိုလှုပ်ပေးရတဲ့အရာတွေရှိရဲသူများလို့လည်းအဲ့ဒါမလုပ်နိုင်ဘူးပေါ့နောက်ပြီးတော့ထောင်ရောင်ကျိုးဇန်ညုံအရာတော့အဲ့လောက်ခက်ခဲမှမထင်ဘူးဒါပေမဲ့ရိုက်လိုက်ကြည့်တဲ့အချိန်မှာအရန်ကြိုက်သွားတာအဲ့လိုမျိုး challenge နေအများကြီးယူရတဲ့အခါပေါ့နော်ပြီးတော့ပြင်ဆင်မှုတွေရောနောက်ပြီးတော့ရုပ်ထွက်တွေအာကဘာကိုရှင်လို့ရလာတဲ့အဆင်တော့မရှိသေးပါဘူးဒါပေမဲ့အမအဲ့လိုမျိုးတွေလမ်းကြောင်းလေးတစ်ခုမမြင်သွားတဲ့အချိန်မှာအမကိုသားကိုလည်းပြောရ I'm not going back လို့ပြောလိုက်တယ်အဲ့ဒီဘက်ကိုမျိုးနောက်တစ်ခါပေါ်အဲ့ဒီဘယ်လိုပြောမလဲတော့အမဟိုအရင်တော့ဆိုလို့ရှိရင်မကမရှိရှိတာနဲ့လို့ဟိုဟာ short ဒီဟာ short အဲ့လိုမျိုးဟာရိုက်ခဲ့ရတယ်လေနော်အဲ့နကာအဲ့လိုမျိုးတော့ငါပြတ်မသွားတော့ဘူးလို့အဲ့တော့ဒီတက်challenge ပုံများမယ်အရန်ပို့ခက်ပြီးအရန်မိုက်တဲ့ကားတွေရိုက်တော့မယ်လို့စဉ်းစားလိုက်တဲ့အချိန်မှာစဉ်းစားတာနောက်ထပ်ခုနှစ်ကားလောက်ပဲရိုက်နေမယ်ထင်ပါဒါမဲ့လည်းအသက်ရှင်နေသေးတယ်ပေါ့နော်မာဂျင်အာ spoiler မလုပ်ပါနဲ့ကျေးဇူးအထူးပြုရေးတကားလုံးလည်းမရေးပြပါနဲ့ကျမတို့မှငွေပြန်ရှာမယ်အာတာဝန်ရှိပါတယ်အာအဓိကကတော့ငွေကြေးထုတ်ပေးတဲ့သူဆိုတာအမြင်မရဘူးအရှုံးပေါ်ပြီဆိုဒီလိုကားမျိုးဘယ်တော့မှရိုက်ခွင့်မရှိတော့ဘူးအဲ့ဒီအတွက်ကြောင့်မလို့ငွေရှင်ကြေးရှင်နေရှိမှသာပဲအမှုပညာအသမားရဲ့အသက်ဆက်လို့ရတယ်အမှုပညာကိုအရင်ကောင်းမှုဆိုရိုက်ချင်တယ်အာပုံမှန်နေနေပြောလို့ရှိရင်အခုဆိုကြော်ညာလေးအများကြီးလက်ခံလို့ရိုက်ကူးလို့ရပါမယ်လဲအကုန်လုံးမရိုက်နိုင်ပါဘူးကြီးပြောတယ်ဒါပေမဲ့ငွေနောက်ကိုမလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်အသက်ဆက်ချင်တဲ့ဒီအမှုပညာလုပ်ငန်းကိုဆက်လုပ်ချင်ပါတယ်အဲ့တော့ဒီကားသာအရှုံးပေါ်ခဲ့မယ်အရှုံးပေါ်အောင်အာလုပ်ကြမယ်ဆိုရင်လည်းကျွန်တော်တို့ဒီလိုမျိုးကားတွေဆက်ထုတ်နိုင်မယ်မထင်တော့ဘူးပေါ့နော်အဲ့ခါကျတော့အာမကြိုက်ရင်မကြိုက်တဲ့အကြောင်းရေးလို့ရပါတယ်တကားလုံးကိုတော့ဇာတ်လမ်းကိုမဖော်ပါနဲ့လို့တောင်းပန်ပါတယ်အာဇာတ်ကားလေးကိုလည်းဟိုကြိုက်လို့ဆိုပြီးတော့ဖုန်းနဲ့ရိုက်ပြီးတော့တင်လိုက်တာတော့ကျွန်မ deception တော့လည်းတကယ်စိတ်ဆင်းရဲခဲ့ရတယ်ပေါ့နော်အဲ့ဟာမျိုးလဲမကြုံပါစေနဲ့လို့ဖျားမှနေတိုင်းစုပေါင်းနေပါတယ်အဲ့တော့အားပေးပါဟုတ်